ဘိုးကြီးတွေနဲ့ရိုက်လိုက်ပေါ့တစ်ဖက်မှာကျတော့လေအဲဂျူလီယာမွေးငါးရဲ့အိမ်ကြီးကကျွေးတော့အာအပြီးတော့မောင်မောင်မဲကြီးပေါ့နော်မှောင်ကလည်းမှောင်နေပြီဆိုတော့မွေးငါးရဲ့စားကြပေါ့အကိုကိုမြတ်ကလည်းအဲကိတ်ကလေးနဲ့ပေါ့နော်အဲဒီဘတ်ဒေးဆာပရိုက်စ်လေးလုပ်ပေးရပေါ့ညာကြီးပေါ့နော်ညာကြီးဒီ12နှစ်လောက်ကြတော့ဒါသူတို့တွေပေါ့ဒါလာပြီးတော့ဘတ်ဒေးဝစ်လုပ်တယ်ပေါ့ဂျူလီယာလုံးဝမထင်တာဘူးသူတို့ကြောက်တယ်ဘိုင်းပြက်နေတယ်ပဲခဏခဏညီးတော့တယ်ဟောဂိမ်းမုတ်လည်းမစားတော့ပါဘူးပေါ့ပြီးတော့မှဂိမ်းမုတ်ကောပန်စီရောပေါ့နော်အဲလာပို့တာအဲ့တော့မှပျော်သွားတာပေါ့ကောင်းမလေးရဆရာကြီးပဲလုံနေကြလို့ဆိုတော့လေအိမ်မှာလည်းဆရာကြီးပေါ့မွေးရလဲကဘာဆရာများနေလို့ပြောတယ်ဆိုတော့လေအဲ့လိုဆရာလုံရတာတော့ဝါသနာပါတယ်ဆရာပဲလုံချင်တယ်ဆရာလုံတာကိုငိန်လေးငိန်ခဲပို့ကြိုက်တာပေါ့နော်မမောရင်ရဖြစ်နေရမှာဒီနေ့ရတော့ပေါ့နော်ကိုစားနေဟင်းတီဆိုထားတဲ့ထားခဲ့သူဆိုတဲ့တချင်းလေးရဲ့ MV shooting ပါ။ဟိုကျွန်းနဲ့လည်းမဆုံတာကြပြီလေ။တရဘူကားပြီးကြဲရမဆုံတော့တာဆိုတော့အခုဒီ season နဲ့သူကလည်းဒါဒီကျွန်းနဲ့လည်းပြန်ရရမယ်ပေါ့နော်။ပြီးတော့အစိုးရအခုလည်းပါတယ်ပေါ့နော်။အားကျေးဆောင်ရမယ်ဆိုတော့ရိုက်ကြည့်တာပါ။ဝင်းနေရတော့ဒီအလုံးနဲ့ပဲဖြတ်တန်းရတာများတယ်လေ။အလုံးထဲမှာပဲပေါ့။တစ်ဖက်မှာရိုက်ပေါ့အလိုပဲငိုဟဲယိုဟဲပေါ့။ဟိုဒီဟိုမွေးရည်နဲ့ရိုက်လိုက်ပေါ့တစ်ဖက်မှာကြောက်ရလဲအဲဂျူလီယာမွေးငါးရဲ့အိမ်ကြီးကကျွေးတော့အာပြီးတော့မောင်မောင်မဲကြီးပေါ့နော်မှောင်ကလည်းမှောင်နေပြီဆိုတော့မွေးငါးရဲ့စားကြပေါ့အကိုကိုမြတ်ကလည်းအဲကိတ်ကလေးနဲ့ပေါ့နော်အဲဒီဘတ်ဒေးဆာပရိုက်စ်လေးလုပ်ပေးရပေါ့မတရားတော့ညာကြီးပေါ့နော်ညာကြီးဒီ12နှစ်လောက်ကြတော့ဒါသူတို့တွေပေါ့ဒါလာပြီးတော့ဘတ်ဒေးဝစ်လုပ်တယ်ပေါ့ဂျူလီယာလုံးဝမထင်တာဘူးမထင်တော့ဆိုအခိုင်းဆိုမွေးနေ့အတွက်ဆိုပြီးတော့အဲ့လိုဓာတ်ပုံလေးကြိုးရိုက်ထားတာရှိရဒီနှစ်ကမရိုက်လည်းမရိုက်ဖြစ်ဘူးအဲ့လိုပေါ့နော်ဒီသူတို့ကြောက်တယ်ဘိုင်းပြက်နေတယ်ပဲခဏခဏညီးတော့တယ်ဟောဂိမ်းမုတ်လည်းမစားတော့ပါဘူးပေါ့ပြီးတော့ဂိမ်းမုတ်ကောပန်စီရောပေါ့နော်အဲ့လာပို့တာအဲ့တော့မှပျော်သွားတာပေါ့ကောင်းမလေးရတယ်ပျော်သွားသူကြီးရာဆာပရိုက်စ်တွေပါရပျော်သွားသူဆိုဘာတူပဲအဲ့လိုကိုချစ်တဲ့သူတွေစီကပေါ့ဩချစ်တဲ့သူတွေစီကဂိမ်းမုတ်တွေရတယ်လို့ဆာပရိုက်စ်တွေဖြစ်တယ်လို့ကိုပြောလေးတဲ့အကုန်လုံးစီကတော့မျောလင့်တာအကုန်လုံးမုတ်တွေဝဲကြည့်ကြပါဘောနော်အဲ့လိုလက်ဆောင်တွေပေးကြပါဘောမျောလင့်တာပဲဘောအဲမျောလင့်တဲ့သူတွေစီကအကုန်လုံးရပါတယ်ဘောအဲတက်ကြီးသွားတဲ့အတွက်တော့အုံနောက်ကတော့သူ့ရဲ့ဒီ32နှစ်ပြည့်သွားတဲ့အလျောက်တော့32နှစ်ပြည့်တဲ့အလျောက်ရင့်ကျက်မှုတွေတော့ရှိသွားပါဘောတနည်းတနည်းရင့်ကျက်မှုကတော့မတူဘူးဘောနော်ဒါမဲ့ဒါကအုံနောက်ရဲ့အပိုင်းပေါ့စိတ်ခံစားချက်အပိုင်းကတော့တနည်းတနည်းပို့ပို့ပြီးတော့ငယ်ရွယ်နှုတ်ပြူပြီးတော့ဘောနော်လက်ဆက်ပျော်ရွှင်ကြမ်းမာပြီးတော့အဲ့လိုဖြစ်နေတာဘောဟုတ်ဩမွေးနေ့မှာမွေးနေ့မတိုင်ခင်ကတည်းကဘောနော်ဒီဟိုဂျူလီယာဘောနော်ဘစ်ဖန်ဘောနော်ညီမလေးပေါ့ဒီမန်လေးရပဲဘောနော်သူကတော့ပိုးဖြူဆိုရယ်ညီမလေးကတော့ဂျူလီအတွက်ဆိုပြီးတော့ဒါအလွန်ငွေ3သိန်းသူ့ရဲ့ဒီချွေးနှဲစာလေးနဲ့စုပြီးတော့ဘောနော်ဒီဟိုရေဘေးအတွက်ပေါ့မခိုင်နေဝေးစီမှာဘောနော်သူကအားလေးလှူပေးရယ်ပေါ့နှစ်တိုင်းလိုလိုပါအရင်တော့ဆိုလဲတခြားဖန်တွေစုပြီးတော့ဘောနော်အဲ့လိုမျိုးဂျူလီကိုကြိုက်တာလှူဆိုပြီးအဲ့လိုမျိုးလှူခိုင်းတာလည်းရှိရယ်ပေါ့ဟုတ်များသောအားဖြင့်ဂျူလီကအဲ့လိုအလူအတန်းကိုပို့ပြီးဝါသနာပါရဲ့အတွက်အဲ့လိုကိုယ့်အတွက်လှူပေးရရှိတယ်လို့ကိုယ့်ကိုလှူဖို့ပေါ့နော်အဲ့လိုမျိုးဘယ်မှာလှူပေးပါအဲ့လိုမျိုးနဲ့သူတို့စုပြီးတော့ပေးရတယ်လည်းရှိရပေါ့ဘယ်တော့မှပြည့်ရယ်လို့လည်းမရှိပါဘူးအမျိုးမျိုးအကြောင်းအကျောင်းနေတယ်လေအကိုကဒီလောက်လက်လန်းမီကနေကြရင်တခါနည်းနည်းလေးနှောင့်လေးသွားလိုက်နေပေါ့ဒါမဲ့လည်းဘယ်တော့မှလည်းအာမလျှော်ပါဘူးအကောင်းဆုံးကြိုးစားရတယ်ပေါ့အဲ့တော့ဒီနှစ်ပြီးသွားရင်တော့ချူလေးရဲ့ဒီဘောနောအပျော်ရွှင်ဆုံးနှစ်တည်းနှစ်တိုင်းလိုလိုလည်းပျော်ရွှင်ခဲ့တယ်ပျော်ရွှင်ပါစေလို့လည်းဆုတောင်းတယ်ဒါမဲ့ဒီတတိတက်ပျော်ရွှင်ရတဲ့နှစ်တည်းဖြစ်လာမယ်လို့ယုံကြည်ပါတယ်ဟုတ်ပလန်ချရင်ပျက်စီးတတ်တဲ့အတွက်ဘယ်တော့မှမချဘူးဒုံဒုံနိုင်နိုင်ပဲအနီးကမှကောက်လို့တိုက်ရှိလို့စိတ်ကူးပေါ်ရင်ကောက်လို့လိုက်တာလည်းရှိတာပေါ့ဒါမဲ့အဲ့လိုအိမ်တော်ပြုဖို့ပါဖို့ကတော့လောလောဆယ်မှာတော့ဒီနှစ်ပိုင်းနေတယ်မှာတော့အစီအစဉ်မရှိပါဘူးဂျူလီအများကြီးအလုံးလုံးချင်သေးတယ်ကိုယ်အလုံးလုံးနေရတဲ့နှစ်တွေအခုမှကိုယ့်လက်ထဲမှာပေါ့နော်ပိုင်ဆိုင်နေရတာဆိုတော့လေမိန်းကလေးတယောက်ဆိုတော့အိမ်တော်ပြုပြီဆိုဘယ်တော့ပဲနားလည်မှုတွေပေးတယ်ပဲဘယ်လိုပဲပြောကိုယ့်ရဲ့အသီးစိတ်တက်ကိုကလေဝတရားကြည်ရမယ်ဘာဘယ်လိုလုပ်ရမယ်သူ့ဟာသူအလိုလိုအဲ့ရဲ့ရင့်ကျက်မှုကြီးစိတ်ထဲဝင်လာရင်ဂျူလီလုံးနေတဲ့အလုပ်တွေရက်သွားမှာကြောက်တယ်အဲ့တော့မလုပ်သေးဘူးအဲ့ဒါလေတနေ့စီပေါ့နော်ဒါမဲ့လေများသောအားဖြင့်ကိုကအမြဲဆရာကြီးပဲလုံနေကြလို့ဆိုတော့လေအိမ်မှာလည်းဆရာကြီးပေါ့မွေးရလဲကဘာဆရာများနေလို့ပြောတယ်ဆိုတော့လေအဲ့လိုဆရာလုံရတာတော့ဝါသနာပါတယ်တော့ဆရာပဲလုံချင်တယ်ဆရာလုံတာကိုငိန်လေးငိန်ခဲပို့ကြိုက်တာပေါ့နော်မောင်ရင်ရဖြစ်နေရမှာ
့အော်တိုဘာလ5ရက်နေ့ကကဘာဆရာများနေဆိုပြီးဘသူကနောက်ပြီးပြောလိုက်တာလဲမသိဘူးကွာအဲစိတ်ထဲမှာအသေးမှတ်တာဟုတ်ရင်လည်းဟုတ်မှာပေါ့နော်အဲ့ဒါအတီလားပါလားတော့ဂျူလီလည်းမသိဘူးမှန်တိုင်းပြောရင်ဒါပေမဲ့အဲ့ဒါကိုစိတ်ထဲမှာလက်ကင်ထားပြီးအမြင်ငါကကဘာဆရာများနေမှာမွေးတာမို့လို့ဘာလို့ဆိုဒီဒီလားဆိုရင်အဲ့လိုလေးဆရာကတော်ဘွဲကြီးလည်းလောက်ကြတယ်နော်ဆိုတော့ဘာမရဘူးဟာဆရာကြီးဟုတ်မဟုတ်ဆရာကြီးအဲ့လိုမျိုးပဲလီးလောက်ရတာတော့ကိုကြိုက်တယ်ဟိုကိုမလုံနိုင်တဲ့အရာတခုကိုလီးလောက်ပေးတဲ့လူနောက်ကိုလည်းကိုကလိုက်နိုင်တယ်ပေါ့နော်ညာများတော့ဖြင့်အကုန်လုံးနိုင်တယ်အမအဲ့လိုပေါ့နော်ဆရာကြီးနှစ်ယောက်ကတော့မတည့်ဘူးဘယ်တော့မှမတည့်ဘူးကြောချင်းမကတ်နေကြမှာမျက်နှာချင်းတော့ဆိုင်လို့မရဘူးပေါ့နော်အဲ့တခုတော့ရှိတယ်ဒါပေမဲ့လမ်းမတူရင်တော့ရတယ်ဥမာထားပါတော့တယောက်ကအနုပညာမှာဆရာကြီးဖြစ်နေတယောက်က business မှာဆရာကြီးဖြစ်နေတယ်တယောက်အလုပ်ကိုတယောက်လည်းနားလည်ပေးရဆိုရင်တော့ဒါအပေါင်းစီးလို့ရတယ်ညာဆိုတော့ business မှာထပ်ထပ်မက်မက်ဖြစ်နေမယ်ဆိုသေချာအမြင်ရတဲ့ဒူမှာမဟုတ်တဲ့အတွက်ရန်ဖြစ်နေကြမှာပေါ့ညာလုံးကလည်းအနုပညာမှာအောင်မြင်နေလေအဆင်မပြေလောက်ကိုထင်တာပဲပေါ့နော်ဒါပေမဲ့လည်းအဲ့လိုမျိုးအဆင်ပြေတဲ့လူတွေလည်းရှိရပေါ့ဒါကတော့ယူလေးထင်တယ်မေတ္တာတရားနဲ့ချစ်ချင်းမေတ္တာတန်ရုံးစင်တွေကတော့ပို့ပြီးတော့မြားနေမှအဆင်ပြေမယ်လို့တော့ထင်တယ်